ကရင်နေပြည်ဒီမော့ဆိုမြို့နယ်တော်တွင်တနေရာမှာတော်လရင်ရေးပေါ်တွင်စိတ်ပိုင်းဆိုင်ရာဖြိုဖြင်းမှုရရှိစေဖို့ရည်ရွယ်ပြီးကရင်နေဖားမိတ်တော်လရင်အင်အားစုရေးပေါ်တွေကတော်လရင်အမှုပညာပြပွဲပြုလုပ်ခဲ့ကြပါတယ်။ပြပွဲမှာ Post Modernism Estate Act ကရေးပေါ်၃ရောက်ရဲ့တိတက်လက်ရာတွေဒါပြတာခဲ့ပြီးပကြီးကပြားတော်လန်ကပြားအရာဝတ္ထုတွေနဲ့ Treaty ပကြီး Exploration Act တွေပါဝင်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီပြပွဲကိုခေရစီကြောင်းတော်လရေးလှုပ်ရှားမှုအမှုပညာရှင် Postmodernism Eastern Act ရဲ့ရေးပေါ်၃ရောက်ရဲ့ဇွန်လ17ရက်နေ့မနက်ပိုင်းမှာစီစဉ်ကျင်းပခဲ့တာဖြစ်တယ်လို့ပွဲစီစဉ်သူတွေကပြောပါတယ်။အဓိကတော့ဟိုပြောမစီရေးပေါ်တွေလည်းပင်မနဲ့ပေါ့ပင်မနဲ့ခါကြတော့သူတို့ရဲ့စိတ်တွေ relax ရအောင်လို့ပေါ့နော်။ဒီမှာအမှုပွဲတွေပညာမရှိဘူးလေနော်။ဒီကပြီးတော့တချို့တွေဆိုလို့ရှိရင်လည်းပကြီးဆွဲရတယ်တော်ရည်တွေပါတယ်ဒီပြာရွတ်တာတွေတော်ရည်တွေလည်းပါတယ်ဆိုတော့ဒီလိုမျိုးလေးတွေလှုပ်လို့ရှိရင်တို့စိတ်လည်း relax ဖြစ်တယ်ပေါ့ပြီးတော့ဒီလိုမျိုးလေးလည်းလှုပ်လို့ရတယ်ဆိုတော့မျိုးလေးတို့တိအောင်လို့ပေါ့နော်အဲဒီကအမျိုးပဲဟိုရောင်းပိုးတွေပါညာရတော့နောက်ပိုင်းမှအဲမျိုးချိန်နေရပေါ့နော်ပြပွဲမှာပါဝင်တဲ့ installation act တွေဟာလေကြောင်းတိုက်ခိုက်မှုကြောင့်ပျက်စီးသွားတဲ့နေအိမ်အပိုင်းအစတွေနဲ့လက်နက်ကြီးကြီးကြောင့်ကြာရောက်ခဲ့ရတဲ့ရဲဘော်တွေရဲ့အဝတ်အထည်အတုံးဆောင်ပစ္စည်းတွေနဲ့ဖန်တီးထားတယ်လို့ပြောပါရယ်အခက်ခဲဘယ်လိုရှိလဲဆိုတော့မိုးကရွာတက်တဲ့ခါကျတော့အဲ့လိုပဲပကြီးတွေပါရင်မိုးဆွမှာဆိုလို့မိုးကတွေပါရင်အုပ်ထားတွေပါရင်ရှိအောင်နော်ပြီးတော့အဲ့လိုလေမိုးလေးနည်းနည်းလေးပြန်ဆဲမှပြန်ဖွင့်ပေါ့ဖွင့်ပြီးတော့မှအဲ့လိုအမိပညာခံစားရတဲ့လာကြည့်ရောအဲ့လိုမျိုးပေါ့အဲကျန်တဲ့ဟာတော်ရင်မလာရတဲ့တော်ရင်ဘုနောဟိုခက်ခဲလို့တိတန်နေလို့မရှိဘူးဟိုတော်ရင်မှာဆိုရင်တော့မြို့ပေါ်လို့တော့အရင်တော့အဆင်မပြေနေဘူးဘုနောလို့အဆင်ပြေအောင်ကြည့်ချက်ပြီးတော့မှရှာရင်းနဲ့ဖန်တီးပြီးလုပ်လိုက်တာပေါ့ပြပွဲလုံးချုံရဲ့အတွက်အရက်သားတွေနဲ့စစ်ဘေးရှောင်တွေကိုဖိတ်ကြားတာမရှိဘဲမဟာမိတ်ရေးပေါ်အရောက်တရားဝင်ကျင်နေတာကျင်းပခဲ့ကြတယ်လို့ဆိုပါတယ်ပြပွဲချင်းကို2နာရီကြာကျင်းပခဲ့ပြီးတဲ့နောက်တက်ရောက်လာတဲ့ရေးပေါ်တွေကိုဗကြီကားနဲ့အုတ်ထုတ်မဲဖောက်ပေးပြီးအစီအစဉ်ကိုပိတ်တင်ခဲ့တယ်လို့ပြောပါရယ်ကီနီဘီနယ်မှာအခုလိုတော်လှန်ရေးအမှုပညာပြပွဲကျင်းပတာဟာပထမဆုံးအကြိမ်ဖြစ်ပြီးနောက်လာတွေမှာလည်းအလျင်တင့်တယ်လို့ထပ်မံကျင်းပသွားမယ်လို့ Postmodernism Extinct Act ရဲ့ရေးပေါ်သူဦးကပြောပါရယ်